ริยาวันตะกะถาไหนไม่สู้บงจารอบลุปะตะเลยไม่ดูรอกเนาะพะเมอริยาวันตะกะถาไหนตัวใส่ตัวเลยงาวิปัตตนาชุณีจางาเยวิปัตตนาชุมุงาเยวิปัตตนาหลุซွဲอยู่ในปกุอาวิปัตตนาชุเลยสร้าบาก็บาชุราเลยပြောหิวิปัตตนาชุราปัญญาญานก็ชุราหุล่ะไอ้ปัญญาญานที่ปัญญาญานสร้าใส่ล่ะใส่ตะไตล่ะใส่ตะไตไอ้ใส่ตะไตที่เบมาရှင်มะเลยใส่มาရှင်น่ะบ่ဟုတ်ပါบิเบใส่มาရှင်มะเลยปัญญาใส่ตะไตเบมาရှင်มะเลยโยโยโยบีสว่าอะไรไปอะกูวิปัสสนาชุเรสุราบาเนี่ยชุราแหละญานเนี่ยชุราหมอบุล่ะไอ้ญานสุราปัญญาเสตไตหมอบุล่ะปัญญาเสตไตสุราใส่เนี่ยရှင်น่ะหุบบาบีเบใส่มาရှင်นี่มะเลยมหากุฏโธมาရှင်มั้ยมหากุฏโธใส่กะบะเนบา10บามาเบใส่เนี่ยရှင်มะเลยญาณตันยุใส่4บาถ้าซื้อวิปัสสนาชุณีได้เฉยมาယုံတရားနံတရားတွေပေါ်မှာနေစာဒုက္ခအနတ္တလို့သုံးသပ်နေတာဒီပညာစေတသိက်ပညာစေတသိက်ဒီဘာနဲ့တွဲနေလဲဆိုရင်မာကုသိုလ်ညာနာတံပြုတ်စိတ်နဲ့တွဲလားမတွဲဘူးလားတွဲနေတဲ့အချိန်မှာမာကုသိုလ်ညာနာတံပြုတ်စိတ်ရှိမယ်သူနဲ့ရှင်နဲ့စေတသိက်တွေရှိမယ်အဲ့ဒီစေတသိက်ထဲမှာဝေဒနာစေတသိက်ကဝေဒနဲ့ခံတာပညာစေတသိက်ကတင်ညက်ခံတာကျင်းပညာကောင်းဆောင်တဲ့စေတသိက်တွေကသင်္ခါရခံတာစိတ်ကဝိညာဉ်နဲ့ခန္ဓာဆိုနာမ်ခန္ဓာ၄ပါးအလုံးလုံးနေတာမဟုတ်ဘူးလားအဲ့ဒီနာမ်ခန္ဓာ၄ပါးဘယ်ပေါ်သုံးသပ်မလဲနာမ်ပေါ်မှာလည်းသုံးသပ်မယ်ခုနကရုပ်ပေါ်လည်းသုံးသပ်မယ်အဲ့ဒီရုပ်ကိုရှုနေတဲ့နာမ်နေပေါ်လည်းမသုံးသပ်ဘူးလားအဲ့ဒီနာမ်နေမှာလည်းတစ်စိတ်ပြီးတစ်စိတ်ဖြစ်တာကိုလည်းလဲပြီးတော့ဆက်ဆက်မသုံးသပ်နေဘူးလားသုံးသပ်တဲ့အတွေ့အဲ့ဝိပဿနာရှုနေတယ်ဆိုတာသင်္ခါရဆိုတဲ့အရှုခံရုပ်နာမ်လေးပေါ်မှာရှုဉာဏ်နာမ်တရားနဲ့သုံးသပ်တဲ့အတွေ့သင်္ခါရတွေကိုသင်္ခါရကသုံးသပ်တယ်လို့မြင်မှဒိဋ္ဌိกว่าငါဝိပဿနာရှုနေတယ်ငါဝိပဿနာလုပ်နေတာဘသူရှုနေတာလဲငါရှုနေတာဆိုရင်ဒိဋ္ဌိမกว่าသေးဘူးတဲ့သင်္ခါရယုံ난တွေပေါ်မှာသင်္ခါရနံညာဝိပဿနာညာဆိုတဲ့သင်္ခါရကသုံးသပ်တယ်လို့မြင်မှဒိဋ္ဌိกว่าတယ်ပို့ကောင်းလားမကောင်းလားဒါလေးအပူစိတ်သွားကျွန်တော်တို့ကဘယ်နာမှာပဲရက်နေလေအရှိပိုင်းကျွန်တော်တို့ကဝိပဿနာမရှိဘူးလားရှုတဲ့နေရာမှာကျွန်တော်တို့ရဲ့ရှုနေတာဒီငါဝိပဿနာရှုတယ်ဘသူရိတ်တာဝင်လဲငါရိတ်တာဝင်နေတာဘသူတရားမှတ်နေတာလဲငါမှတ်နေတာဆိုတော့ကျွန်တော်တို့ဒီအဲ့ဒီအစ်စ်မှာဒိဋ္ဌိကိုပယ်ခွာခြင်းမီသည်မဖြစ်သေးဘူးဉာဏ်မရှင်းနေဘူးတဲ့တကယ်ဉာဏ်ကဝိပဿနာအရှုဉာဏ်ကအရှုခံသင်္ခါရယုံ난၏ပေါ်မှာရှုဉဏ်ဝိပဿနာနဲ့လုံနေတာငါဆိုတာမရှိဘူးဆိုတော့တတဝါဆိုတဲ့အမှတ်တင်ညာခွာလိုက်နိုင်တဲ့အချိန်မှာယုံနဲ့နံပဲရှိတော့တယ်အရှုခံဒီယုံလည်းရှိမယ်နံလည်းရှိမယ်သို့တော်ရှုဉဏ်ကတော့နံပဲဟုတ်ပြီလားအဲ့ဒီလိုလေးဆိုရင်ဒိဋ္ဌိကွာလားမကွာဘူးကွာတဲ့အတွက်ဒီစာပဲကိုတစ်ခေါက်ပြန်ပြီးတော့ဖတ်မယ်လက်သေးကွင်းလည်းဖွင့်သွားဒိဋ္ဌိဩဃာတဏလားဩဃာကတဩဃာကတဖြစ်ရမယ်ဟုတ်တယ်လားခန်းငယ်ပြီးရင်ဩဃာဃာကြီးဃာကြီးဆိုတာဘာတန်လဲဃာတန်မယ်ဆိုတာတလင်းချိတ်ကဘာတန်တတန်ဆိုဘယ်လိုဖတ်မလဲဒိဋ္ဌိဩဃာကတနိဒါမှမှန်တာနော်ဒိဋ္ဌိဩဃာကတနိဩဃာတဏနိမဟုတ်ဒိဋ္ဌိဩဃာကတနိတစ်ခေါက်ပူဆိုကြည့်ပါအောင်မာနမာနသမုတ်ဃာမာနသမုတ်ဃာဘယ်လိုဖတ်မှာလဲမာနသမုတ်ဃာတနိ
Janama Bao Mana Tamoga Gata Ni Hotela Gata Mola Gata Hala Mana Pantianti Mana Tamoga Dena Ni Hotela Dena Ni Deity Oga Gata Ni Mana Tamoga Dena Ni Hola Nange Padeli Dana Tadalin Jiga Dali Nasari Salabat Sari Salabat Leni Yam Yomi Yan Yandia Deity Oga Gata Ni Mana Tamoga Gedena Ni Gedena Ni Dama Mana No Hola Sari Leni Same Ni Gandhi Priyadana ni. Look how bien suave. Deity Oga Geta. Geta na, nange bare. Nange bare, nyesi alame miu. Yanti me. Deity Oga Geta na ni. Hello, Lisa. Mien sang li chet hale. Nyesi li chalabati le ni. Deity Oga Geta na ni. Mana Samoga Geta na ni. Ni Gandhi Priyadana Ni. How do you answer? Deity Oga Gedana Ni. Mana Tamoga Gedana Ni. Deity Gandhi Priyadana Ni. I'm going to go to the house. I'm going to go to the house. I'm going to go to the house. I'm going to go to the เนี่ยลงนี่แหละจี้ไม่กลางเนาะเค้านี่แหละเวนี่แหละไอ้ลูกพี่เนี่ยหน้ามันหน้าไหนอยู่พี่เออเนี่ยสิอ่ะไม่จี้ดาจี้ได้ไม่มีอยู่พี่ตะคอกเปลี่ยนปูซอมเดทีโอกาเกตนานี่มานะตะมุกกาเกตนานี่มีกันดีปริยาตานะเออถ้าสุดโหดตัวนี้ถ้าสุดเดทีก็เปลี่ยนซะอ่ะ Deity Oga Gedana Ni Nga Vipassana Shu Yi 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 Nga Vipassana You may so in, Bega Valle, Pajime, Tinkara, Teyadu, Didali, Mialito, Tinkara, Teyadu, Go, Shu Go E, Dota Go E, Tinkara, Teyadu, Didali, so in two boma. Mahakudo nyatan le. Hola, Mahakudo nyatan le. Si, jinya. Hola, la. Mahakudo nyatan le na sin do jinya se de de. Hola, la. Mahakudo nyatan le na sin do jinya se de de. Sura, jinya se de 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 kure ro be ho me le. Jane se de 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 o ma bao la. Ta su yin tinka la de ya ro di da le su yin yo lam nan la. Yo lam nan la. Tinkara diyaru di dalin sure apo ma kuwe maha kudu nyata li nai shinto pji nyawa lu jire yu lan nan la. Yu nan lu ba lu kshi de le. Nan. Hau la yu lan nan la. Nan. Dhadi jini adi biyo yin. Vipadana nyan mo la. Vipadana nyan le gu. Nisa doka nata lu tongta yin sa lu biyo yin. Tamadana nyan mo la. Hau vino tamadana nyan chite riyo tongta yin tamadana li. Kasi yin tamadana nyan lu biyo yin. Vipadana nyan mo la. Vipadana nyan sura tinkara ribo ma shure nyan mo ula. Kako we seyaro yiri meyne ta shure nyan. Shure nyan ma lo biore ka nyan ji nyan sita te tukure mo ula. Seiko ma pa ula. Kasi yin ta di ba tinkara le lo biore nyan tinkara. Ho vino nya le chume. Tinkara jaya do go lo biore dwa la ma biore dwa ula. Eri tinkara di ba tinkara le le. Shio go tong ta yin shio tinkara. Nango don't that yin, nan ting kara sa di ting kara gara bali. Yo nan. Shu, da yi yo nan di, a shu nyan la, a shu kan la. A shu gan. Kuna ga ting kara ga, shu nyan.
修念啊难，啊修干啊又来偏来呢，难来的那苦包弄那偏呀，这卡修人这没有关系啊，修个修人修开，难个修人难开，难嘛来谁个修人谁开，谁的对个修人谁的对开，这不包的喏，他说这没事啊，俺明白他，他说没关系呢，就来着，啊修念啊来定卡了。修看啊嘞，修难定卡啦，他叫修难定卡啦，这丫头在哪里？修难定卡啦，这丫头在哪里？修干定卡啦，这丫头古巴路嘛，修咋吧嘞？俺们修，东大人嘞，八个大人把我东大咋嘞？修难啊大人，修干定卡啦，我东大咋吧？他的又把他的那马路送片人嘞，白牙个白牙狗他送片嘛嘞？修年定卡拉的大林修干定卡拉的狗嘛松天嘛吧搬下人来不要个不要的搬下嘛修年定卡拉的大林修年定卡拉狗搬下的是不能吃的修的东的的松天的搬下的啥的包拉哪来的呢给他靠不说吧先是多个他说亚比特别阿古斯梅玛纳德摩嘎格德纳尼玛纳刚说维巴德纳修一玛纳古白夸金米的麦皮德吉新西多嘎妈那是人的呀妈妈是哪里养起来这一家的妈一路修他给谁啊你干的不利亚的那你妈的是吧这地欧嘎给的那尼玛那一位把的那修木那一位把的那水都水有的有机啊来你打查那一位把的那水有的有机啊玛那的欧嘎给的那尼玛能给的地玛那片水有的有机啊你看的不一样的那尼玛为把的那修金宝吗大家都有去啊为别的那修你啊老接纳你的啊为别的那修啊让啊老婆为别的那修嘛咱你都去求纳你的啊为别的那多多修你的为什么但那么的样变大家呢你敢的没有了他他叫你敢的就走哪了你敢的说的但那我把路嘛的白夸没这你啊比白夸让我勾子样修的这样不是啊咱那你的后边哪他的样他叫为别的那修行宝嘛变比如定定妹妹大压你的这个若一月在金马家真那够昂修你家了后面呢真那被带一两次真那被那一妈那边我要不啦没要不啦他叫那边说啦我那里有的真那公开呀他叫那几个被干嘛那年呢你里面说的一月间的有几个真那有地被你的被你的车嘛真那呢做一个为啥许多嘞修年的呢修年的开嘛为啥没老咱们为啥没批这对没批多嘞提着那衣服没背那衣服背那衣服算不起估计嘛如黑鸭也收嘛这鸭肉里有拿鸭棍等鸭棍没鸭子的不挖的嘛为啥我真好娘子呗
啊，佮等于讲，咱哪个也来了，为啥提前的别收白嘛没收？多少得来买买咯，是袂咩？提前哪个就马路水，人都是白阿来啥地里的老板真呐？他袂咩？阿哩老板真呐，白瓜奶奶酸阿黏咪呀的啦。好比喏，他讲今年年天里的，佮都这么样年天里的，起码来为啥瓜你的？谁那么样年天里来为啥瓜你的？跑完那么样呢呢，为别的那修呢这嘛嘞，为啥刮那么刮？刮你嘞这嘛，人都得植物呗，被阿来所以整那呗，阿你整那被带也属于季节因嘞呗，等等每每嘞整那夕阳么老闹就往你拉你了，那为别的那修呢呢，阿这罗么呢那呗，所以变大样你了，你敢你，阿嘛要你你穿那边，阿嘛。啊啦，今年木里骗你的，俺妈前年木里骗你的，俺也去年的来，天的又骗你的，俺也在他的呀来，属于二八的比例八的比例，拉了没加给嘛？好拉没拉？你别妈来把这来，屋里也不要年年来现在拉呗，后边让他说，俺爹的拉了没拉着了？他讲今年呀嘛，小伯嘛、男伯嘛，都是你的亲妈的，如爸在这干，男妈在这干呢，都是你的亲妈，在这娃妈的伢把你这的月，这天么夸奶的。这地没挂奶的的月，妈那来接你妈呗。妈那我没挂奶的的月，真哪来为你这地的？咋着呢？今年嘛，我为不得那修你的，所以说到了个，我路不走嘛，没修奶不所以一地妈那弄给的妈那接你的车，他妈没路是，我也为不得那修木所，为不得那修木来不嘛，大爷呢真哪来的？咋着？一地嘛。这个收入是有难定卡拉的个，有难定卡拉的宝妈，能收入定卡拉修年阿的，修的路懂得伊，但是我没得人管呢，这里夸比找收入呢，哪来的喏？这 idea 里有问多呀？给 out of my 世面，这盘，这盘这里欧嘎格的那，玛那什么欧嘎格的那？你敢的不利亚扎那皮昂那位妈妈给你一些书包你们那书包都在让你吸引不累把大家都把好把在这里记住我来扎扎苏达木要请一起来在那嘴妈那嘴这几岁表啊，为不得那修瓜，懂得也没时间。后边喏，俺那留养你起来，俺家不都配嘛嘞？俺家给他吃鸭肉，是说先嘛不如给他配别的没？给他说，俺哩奥妈把嘞今年冬露地，年少培养好嘞巴黎肉，你呢表然好不？培养好嘞巴黎肉的这个你比如怎么如哪里来啊？阿他个他四阿罗个四千八多啦，六地啊，后边喏，今马路过年边呢，他呗，给阿罗今马路塞比罗几啊，在南水、马南水、内地水表啊，尾巴在那修过，东在亚米四千尼玛，那么几，阿给月天卡拉这样如地。年上些。这个路顶卡拉有难度的，阿扎高后面输赢。这个后个人阿扎高路全部在那跑嘞，他的偏比多哩。先是说这个咯，先是多个。他的偏偏多哩啵。估计马路老干嘛偏你家了，有难顶卡拉这样路的，这个阿扎高路。好看路线，怎么路有他的人？阿达讲路谁有包的？阿苦了，先生有难啊，有难呗。阿达讲么好拍呢？阿那家先生几匹白眼呢？过路把的苦嘛么来？有家来过路么来？谁家来过路么来？谁的弟弟嘛为人啊？谁的弟家来过路么来？爹娘谁的弟家来过路么来？谁的那刚上呢？军谁的弟伢子也来过路么来？过路没来的，都得包在那，都得把娃在那，心里的那点心思机，爹娘个都老都慢的嘛呗。啊啦，刚刚说刚路线，都也啊啦，爹娘说的谁的对的嘞？爹娘说的对啥？谁在那么行啦？奶奶你切表姐妹，爹娘说的对的谁在那么行啦？心内对，骨头谁内哦？阿骨头谁内哦？尾巴谁内哦？格里亚谁内哦？是嘛不？啊，所以啊，这干将皮的
say the pity, but he then say bowen say sudi say the nego tinyam shimula. Ayone drada divi pity, witty say a pity mao tinyam shimula. Sine yama la de ayone drada di. Ayone drada dilu witty pity niyama kudo agudo sorry tibus a yoni do ayoni do sashi de a jowny. ပြေဆုံးရင်အဲ့ဒီတင်ညာဒီအကောင်းတဲ့တင်ညာဖြစ်မှာပေါ့အကြောင်းလေးတစ်ချက်ချက်ချို့သွားရင်အဲ့ဒီတင်ညာဒီအကောင်းပါမှာအမကောင်းအတိတ်ကအကောင်းရင်လည်းသူ့မှာရှိနေတင်ညာတွေပရိသန်တွေဘဝင်စုတိစိတ်မှာဖြစ်တဲ့တင်ညာတွေဒီကမ္မဇပညာအနေနဲ့ဦးအကောင်းနေမှာပေါ့ဟလာအတိတ်ကအားနေခဲ့အဲ့ဒီတင်ညာလည်းဘယ်လိုအကောင်းမလဲဒါကြောင့်ဒီရေးပုဂ္ဂိုလ်ကြီးရဲ့တင်ညာရဲ့ဒီရေးပုဂ္
都一张啊，处理没？今年年几岁的一张没呢？楼他给的不够月，今年个今年的新的今年匹马不？今年年阿年岁的今年的楼他的不够月，今年个阿年马的不？提的把我的讲，今年个都楼都楼马的，过楼的谢谢啊！没事，为了那个嘞，都阿勇也要到看啥来着？一家有酒人嘞，都看啥马的？一家有酒来看啥马的？你家有酒来看啥马的？哥啊，年年钱拿进的呗没？钱拿进嘛，钱拿嘛不？生意进来生意没？啊，来姑娘表的路，啊，对对来批亲戚没？刚来阿勇来酒人钱拿你的，阿里阿里有家家来批亲戚没嘞？都啊都在这样子凑多嘛的，过路八口嘛，没来不？老板家嘞都得把我问那边。老爸吃姜的鸭的水阿呦你都没能的嘎啦不阿们来没面的为啥阿高没阿呦你都没能的嘎啦来信老爸批进来批没老爸批进来批没阿拉都得把我的姑娘们上咋边没都落地阿对我那给啥在做谢谢的呀切开的在地里我们信了啦他讲姜你说谁都他的声音也露面另样你的车嘛然后把你太太一点钱多嘛的卡多嘛的俺多嘛的，提的娃娃心难么修了？他讲过得不来的啥么修？就那如啊，马古多罗在查罗，在地罗屋里呀罗，他的娘娘阿高你们，老的也真的呀，谁妈没呀真？他的阿奶奶嘛的，他的有的娃娃对他爷呢，对他那有呢，这样的也蛮的娃娃对过对你啊。他讲提包嘛，收了百年路油差爷，这给收百年阿达高一堆呢，年来开呢的包，心里面说呢，油味老的，真是。那个批把爷呢？把爷呢嘞？阿大路有他家爹的，他的啊有妈啦妈啦，哎啦妈。阿那个现在批把爷呢？阿大讲路有他米的，阿蛮对路啦，没对路啦。哎啦，年把路啦，没把路啦。年没把路时候不都把嘞？啊为啥一把？啊为啥一把的路有他的有几的？哪来的呢？阿讲什么？土墙。初天卡拉在亚洲地，阿罗阿扎，那些钱无多，那得包浆，阿扎马好高，那扎皮包拉皮里，那些钱那得包浆，那面高那扎皮钱别钱卡。哎，那我讲来个例子呗吧，一米蛋糕呢，分手去。什么说地震那龙准备呀没？啊，那啥都看，啊那啥，那啥年没事都看 C A E， 啊那啥说没呀？你老婆婆哩就咋的？把账那啥去咋嘞？啊老啊债没撇清，好啦，啊老啊债没撇的多，把那住嘞，都谁呢？住哪么住啦？只有的呀，男的呀，等看那的呀的，不话啥的呀，呀你。别多嘞，脑袋沙土，干么工的绿，地里地里有难题看哪几的，皮皮别皮皮别嘞，沙土拉拉么抽拉，地里地高楼站起的，这看吗？是，他讲一楼一站没起步，你该拉到地沟心，要心里的，一在站地也拉家的，一在困难在心，困难在家给的，超在心，超在家给的，俺在心，俺在家里，你那在东西，家给别没，一楼站起起的苦嘛么修。猪猪你让家里面苦的就真善那么善了善你都没的。没水收银呢过路站来的好了没水收啦过路站过水站啦过批钱的路就上边的。人都收银过路站没来出过别西啊别西叫没这老弟那地最没就是都等比如啊抽站也抽钱站也钱不拉站也不拉一拉站也一拉。台南在人台南差大在人台南差的，啊，公公路来边没？都阿哥就路爸妈爹们来不？都谁呢来住的？哥也别西啊，别西叫，皮皮嘞，
Yeah, a canada, a china, a china, and a tete maneula. Tay on a tamaneula. Now, jump to that the mainele, to the Yandu ginele, to the Yandu gine, nini yara bar. That's up. A low malai, a low dile, mepsilo, atta maho, go, atta maho, he did with up. Anatta, anatta. Hobby no, now that's it. Piti, pietuare, pipola bile, sibni ro. Gongduare etwe, mamiere etwe, anesa. Doka sura, kanzamu, wedena, doka mu, mahobuno, pichin, piachine, mapiago, nesede etweta, anese, kanealu, sinere, lutonara, nalevino, doka. Di doka ga, kaiga doka, sedadiga doka lagu, bionira, mahobu, hola, pipili, pietuare, pipia chimpi, မပြတ်နေစက်ပြက်ပြီးရင်တစ်ခါပါလို့ဖြစ်ပြန်ဖြစ်ပြီးရင်ပါလို့ဒါကြောင့်ဖြစ်တဲ့မြသည်ပြက်ဖို့ကြီးပဲအကောင်းလာဖြစ်တာမဟုတ်ပြက်ဖို့ဖြစ်တာမွေးတဲ့မြသည်သေဖို့ကြီးပဲအကောင်းတစ်ခုမှလာတာမဟုတ်ဘူးအဲ့တော့မသေးခင်လေးမပြက်ခင်လေးလေတစ်ခါတည်းရန်ကောင်းတဲ့ရောင်ရောင်စောင်းနေဒါမဲ့လည်းမမြဲပြန်တစ်ခါတလေမကောင်းတာကြီးတွေလာဖြစ်တယ်ဒါကြောင့်ဖြစ်တဲ့မြလည်းအကောင်းကြီ
twin beba, the cow bian buzome, a low a die, matichi, a net the water, a dam, maho go, a netta, chipo be dili, machiji, a net the water, mamie go. Ido line jamme line pay lai ya ah ku deidi ko be kwa bo be ga sa shu twa da le be ga sa shu twa da le anatta ga sa shu twa da myin ni ya me deidi ko be kwa bo be ga sa shu da anatta ga sa shu da ake ywe tin khara do di atta gaung houn nyan an atta gaung hu yu yan tin hout da la sin si atta gaung ma hout ba be ne anatta sin si phit ba le ne atta gaung yu tha ja de hout bi no a ri ya ne sa twa de a twe da jao yau nan tin khara man da mya do di a lo dai ma phit chi a ne ta bo cha atta ma hout de a twe a lo dai ma ma la yin tu a tu phit bi yin jet twa ma be ma mye ro aneisa phit chi jet chin ga nei set de a twe dukkha da sei tu shu bong ga deiti ko pe khwa bo anatta aneisa dukkha be ga sa shu le atta gaung ma hout phe ne anatta phit ba be ne atta lo shu de sa myin aw nyi pi lo ma yu tha da tabo paw de no aku number 2သူကမာနခွာတော့မယ်မာနခွာရင်ဘာကိုရှုတယ်လဲလို့ကြည့်လိုက်ရအောင်အကေ၍သင်္ခါရတရားတို့သည်ဘယ်ကစယူလဲအမြဲပုံကနေယူထားတာစက်မယ်ငဲသည်ဟုယူရန်တင့်ကုန်ဤစင်စစ်တော်ကအပေါ်တော့ငါစင်စစ်အတ္တကောင်မဟုတ်ပါပဲလေအနတ္တစင်စစ်ဖြစ်ပါလေအတ္တဟုယူထားတယ်အခုစင်စစ်မမြဲပါပဲလေအနိစ္စစင်စစ်ကြီးဖြစ်ပါလေမြဲသည်ဟုယူထားကြတယ်ဟိုဘက်တော့ငါအတ္တကနေစယူတယ်ဒီဘက်ကနိစ္စကနေစယူပြထားတယ်ဟုတ်ပြီနော်ကျမတို့ရဲ့အယူကအတ္တလို့ယူတယ်အနိစ္စလို့ယူတယ်တကယ်အမှန်ကအနတ္တအနိစ္စအခုအနတ္တအနိစ္စဖြစ်ပါလေဆိုတာနဲ့ယူသွားပုံလေးတတိထားဟုတ်ပြီနော်အဲ့တော့ဆက်မယ်ထို့ကြောင့်သင်္ခါရတရားတို့သည်ဖြစ်ပေါ်လာပြီးလေThank you.
ောင်ဆိုရင်အောက်ဆုံးတစ်ချောင်းလေးကိုလက်သေးခွင်းထဲမှာတားပြီးလက်သေးခွင်းထဲထည့်လိုက်မယ်။ဤသို့အနေစဒုက္ခအနတ္တဒါလေးကြားထားလက္ခဏာရေးတင်္ခါတင်္ခါရတရားတို့ကိုဝိပဿနာရှုသောယောဂီအားလိုင်းတားမယ်။မာနကိုပယ်ခွာတယ်။ဒါဆိုရင်မာနပယ်ခွာဖို့ဘယ်လိုရှုရမလဲ။အနေစဒုက္ခအနတ္တအပေါ်တစ်ပိုင်းမှာလည်းအတိုင်းပဲနောက်ဆုံးကိုလက်သေးခွင်းထဲထည့်အနတ္တအနေစဒုက္ခလက္ခဏာရေးတင်္ခါသင်္ခါရတို့ကိုဝိပဿနာရှုသောယောဂီအားလိုင်းထားမယ်ဒိဋ္ဌိကိုပယ်ခွာခြင်းဖြင့်သူကျက်နည်းလေးပဲเนาะဒါကပို့ပြီးတော့အဋ္ဌကထာဆရာရဲ့ပြောပုံလေးကကျမတို့ပို့ပြီးတော့လွယ်စေလားမလွယ်စေဘူးလားလွယ်တယ်နောက်တစ်ခုဆက်သွားမယ်သင်ကယ်၍သင်္ခါရတရားတို့သည်ဉာဏ်ဆောင်ချက်စင်စစ်တော်ကချမ်းသာမဟုတ်ပါပဲလေဒုက္ခစင်စစ်ဖြစ်လျက်ချမ်းသာဟုယူထားကြထို့ကြောင့်သင်္ခါဖြစ်ချင်းပြက်ချင်းကမပြတ်နှိမ့်ဆက်ခြင်းအ내သဘောကြောင့်စင်ရဲ့ကုန်ဤဒုက္ခဆိုရင်တဏှာကုန်စေဖို့ဘယ်ကစရှုရမလဲဒုက္ခကရှုရမယ်ဒိဋ္ဌိကုန်စေဖို့အနတ္တကစရှုတယ်ဟုတ်ပြီနော်မာနကုန်စေဖို့အနေစသို့တော်တစ်ချက်သေးလားသုံးချက်စလုံးလားဒါဆိုရင်ဒိဋ္ဌိကုန်စေဖို့အနတ္တရှုတဲ့ယောဂီအတွက်အနတ္တပြီးရင်အနေစဒုက္ခဟုတ်လားမာနကုန်စေဖို့အနေစာကစရှုတဲ့ပုဂ္ဂိုလ်ကတော့အစဉ်တိုင်းပဲအနေစာဒုက္ခအနတ္တတဏှာကုန်စေဖို့ဒုက္ခစရှုတဲ့ယောဂီအတွက်ဒုက္ခအနေစာအနတ္တဒါပါပဲအဲ့ဒီကျန်တဲ့သုံးချက်သုံးသက်ပေါ်ကတစ်ခေါက်ကျက်ထားရင်ကျန်တာအစဉ်လေးရသွားပြီဒါဆိုရင်နှခမ်းတတ်တော့မယ်ထို့ကြောင့်သင်္ခါရတရားတို့ကိုအနတ္တအားဖြင့်ရှုသောယောဂီအားဒိဋ္ဌိပဲခွာခြင်းမိသည်မိ၏ဆက်မယ်အနေစာအားဖြင့်ရှုသောယောဂီအားမာနကိုအကျွေးမဲ့ပယ်ခွာခြင်းဖြစ်သည်ဖြစ်၏ကဲဒါဆိုရင်အဲ့ဒီမှာအဲ့ဒါကိုဒေါင်းလိုက်ကလေးကြားချာသင်္ခါရတို့ကိုအနတ္တအပြင်ရှုသောယောဂီအတွေ့ဒိဋ္ဌိကိုပယ်ခွာခြင်းမိသည်ဖြစ်၏ဒါကိုဒိဋ္ဌိဥက္ကာကတနနိနေစာအပြင်ရှုတဲ့ယောဂီအတွေ့မာနကိုအကျွေးမဲ့ပယ်ခွာခြင်းမိသည်ဖြစ်၏မာနာသမုဒ္ဂါကတနနိဒုက္ခကိုအပြင်ရှုသောယောဂီကတဏှာကိုကုန်စေခြင်းမိသည်ဖြစ်၏နိကန္တိပရိယာဒါနနိဤတို့လင်းနဲ့ဝိပဿနာသည်မိမိအရာဌာန၌သာတည်ပါれလို့အရိယာဝန္တကထာမှာပြောတယ်တဲ့ဆက်လိုက်အောင်ဤများသောသုံးသက်ချင်းဖြင့်ယောဂီအားယောဂကမ္မထံသည်၎င်းနာမ်ကမ္မထံသည်၎င်းဘဂုဏဖြစ်လေပြီတဲ့ဘဂုဏဆိုလေအယောင်ချေသားဘဂုဏဆိုတဲ့အဓိပ္ပာယ်ကအဝါဝဆိုတာနိုင်နိုင်နင်းနင်းလေးလာအပ်ပြီးပြီတဲ့ယုံနဲ့ပတ်သက်၍လေအမြင်မားတွေအယူမားတွေတန်တရားတွေရှိသေးလားမရှိတော့ဘူးယုံနဲ့နံကိုဘယ်ဘဝပဲကြည့်ကြည့်စိတ်ကိုပဲကြည့်ကြည့်စေတသိက်ကိုပဲကြည့်ကြည့်ယုတ်ကိုပဲကြည့်ကြည့်ငါတို့တစ်ပါးယောက်ျားမိန်းမပုဂ္ဂိုလ်တ attva အမြင်လည်းမရှိတော့ဘူးယုံမားခြင်းတွေလည်းမဖြစ်တော့ဘူးအကြောင်းမရှိပဲဖြစ်တယ်လို့လည်းမယူတော့ဘူးဖန်ဆင်းတယ်လို့လည်းမယူတော့အကုန်လုံးယုတ်ကိုကြည့်ကြည့်နံကိုကြည့်ကြည့်ဒိဋ္ဌိရောမာနာရောတဏှာရောမဖြစ်အောင်ရှုမှတ်လာနိုင်ပြီတဲ့နားလည်ပြီနော်